ဖျားသခင်ဤနေ့စဉ်နှုတ်ကပတ်တော်များမိမိဤအတ္တတာစိတ်သဘောထား၌ပြောင်းလဲခြင်းကိုလိုက်စားရှာဖွေရာတွင်လက်တွေ့လှုပ်ဆောင်ခြင်းလမ်းကြောင်းသည်ရိုးရှင်းဤသင်ဤလက်တွေ့ကြသည့်အတွေ့အကြုံ၌သင်သည်တန်ရှင်သောဝိညာဉ်တော်ဤမျက်မှောက်နှုတ်ကပတ်တော်များကိုလိုက်နာနိုင်ပြီးဖျားသခင်ဤအမှုကိုတွေ့ကြုံခံစားနိုင်မှာကသင်ဤစိတ်သဘောထားသည်ပြောင်းလဲနိုင်စွာရှိပေသည်တန်ရှင်သောဝိညာဉ်တော်ပြောသည့်အရာဟုသမျှကိုသင်လိုက်နာကတန်ရှင်သောဝိညာဉ်တော်ပြောသည့်အရာဟုသမျှကိုသင်ရရှိအောင်အားထုတ်ပါကသင်သည်သူ့ကိုနာခံသောသူတစ်ဦးဖြစ်ပြီးသင်ဤစိတ်သဘောထားတွင်ပြောင်းလဲမှုတစ်ခုရှိပေလိမ့်မည်လူတို့ဤစိတ်သဘောထားများသည်တန်ရှင်သောဝိညာဉ်တော်ဤမျက်မှောက်နှုတ်ကပတ်တော်များဖြင့်ပြောင်းလဲ၏သင်သည်အတိတ်ကသင်ဤအတွေ့အကြုံဟောင်းများနှင့်စည်းမျဉ်းများကိုအမြဲဖတ်တွေ့ပါကသင်ဤစိတ်သဘောထားမပြောင်းလဲနိုင်ပေတန်ရှင်သောဝိညာဉ်တော်ဤယနေ့နှုတ်ကပတ်တော်များကလူအလုံးကိုပုံမှန်လူသဘာဝဤအတ္တဓာတ်ထဲသို့ဝင်ရောက်ရန်စေခိုင်းတော်လဲသင်ကအပေါ်ရန်အရာများအပေါ်အစွဲအလံကြီးမြဲကြီးနေပြီးလက်တွေ့အရှိတရားနှင့်ပတ်သက်၍စိတ်ရှုပ်ထွေးကရှင်းကိုအလေးအနက်မထားပါကသင်သည်တန်ရှင်သောဝိညာဉ်တော်ဤအမှုတော်ကိုအမိမလိုက်နိုင်သူတူတန်ရှင်သောဝိညာဉ်တော်ဤလမ်းပြမှုလမ်းကြောင်းပေါ်သို့မဝင်ရောက်ရသေးသူတူဖြစ်ပေသည်သင်ဤစိတ်သဘောထားပြောင်းလဲနိုင်ခြင်းရှိမရှိဆိုသည်မှာတန်ရှင်သောဝိညာဉ်တော်ဤမျက်မှောက်နှုတ်ကပတ်တော်များကိုသင်အမိလိုက်နိုင်ခြင်းရှိမရှိနှင့်သင်သည်စစ်မှန်သောအသိပညာရှိမရှိဆိုသည်တို့အပေါ်မူတည်၏ဤသည်မှာရခင်ကသင်တို့နားလည်ခဲ့သည့်အရာနှင့်မတူပေရခင်ကသင်နားလည်ခဲ့သည့်သင်ဤစိတ်သဘောထားပြောင်းလဲမှုဆိုသည်မှာအပေါ်ယံကြည့်ပြီးဝေဖန်သုံးသက်တတ်သည့်သင်သည်ဖျားသခင်ဤဆုံးမပဲ့ပြင်ခြင်းအဖြစ်ရန်တန်စကားပြောခြင်းကိုရက်တက်လိုက်ခြင်းသာဖြစ်သည်သို့သောရှင်သည်ပြောင်းလဲမှုဤကဏ္ဍတစ်ခုသာဖြစ်၏ယခုအရေးကြီးဆုံးအချက်မှာတန်ရှင်သောဝိညာဉ်တော်ဤလမ်းပြမှုကိုလိုက်နာခြင်းဖြစ်သည်ဖျားသခင်ပြောသည့်အရာဟုသမျှကိုလိုက်နာလော့ပြေးလျင်သူပြောသည့်အရာဟုသမျှကိုနာခံလော့လူတို့သည်မိမိတို့ကိုယ်တိုင်ဤစိတ်သဘောထားများကိုမပြောင်းလဲနိုင်ကြပေ၎င်းတို့သည်ဖျားသခင်ဤနှုတ်ကပတ်တော်များဤတရားစီရင်ခြင်းနှင့်ပြည့်တင်ဆုံးမခြင်းဆင်းရဲဒုက္ခနှင့်စစ်ဆေးခြင်းသို့မဟုတ်ဖျားသခင်ဤနှုတ်ကပတ်တော်ဤဂိုင်းတွဲဖြည့်ရှင်ခြင်းဆုံးမပဲ့ပြင်ခြင်းနှင့်ပြုပြင်ခြင်းများကိုကြုံရမည်ဖြစ်သည်ထို့နောက်မှသာ၎င်းတို့သည်ဖျားသခင်ကိုနာခံခြင်းနှင့်တစ္ဆာရှိခြင်းတို့အားရရှိနိုင်ပြီးသူ့အပေါ်ဝိကြည်တန်းကြီးမဖြစ်နိုင်တော့ပေလူတို့ဤစိတ်သဘောထားများပြောင်းလဲသည်မှာဖျားနှုတ်ကပတ်တော်များဤစစ်ဆေးခြင်းအောက်တွင်ဖြစ်သည်သူဤနှုတ်ကပတ်တော်များဤဖော်ထုတ်ခြင်းတရားစီရင်ခြင်းဆုံးမပဲ့ပြင်ခြင်းနှင့်ကိုင်းတွယ်ဖြည့်ရှင်ခြင်းတို့မှတစ်ဆင့်သာ၎င်းတို့သည်မစင်မချင်းမလောက်စာဝတ်တော့ပေရှင်အစာတည်ငိမ်ကချုပ်တီးလာကြမည်ဖြစ်သည်အရေးကြီးဆုံးအချက်မှာ၎င်းတို့သည်ဖျားသခင်ဤမျက်မှောက်နှုတ်ကပတ်တော်နှင့်သူဤအမှုကိုနာခံနိုင်ကြပြီးရှင်သည်လူသားဤအယူအဆများနှင့်မကိုက်ညီလျင်ပင်၎င်းတို့သည်ဤအယူအဆများကိုဘေးဖယ်ထားနိုင်ကြကလိုလားစွာနာခံနိုင်ကြခြင်းဖြစ်သည်အတိတ်တွင်စိတ်သဘောထားတဲ့ကပြောင်းလဲမှုများကိုပြောဆိုရတွင်အဓိကအားဖြင့်မိမိကိုယ်ကိုမိမိစွန့်လွတ်နိုင်ခြင်းဇာတိပကတိကိုဆင်းရဲဒုက္ခခံစားစေခြင်းမိမိ၏ကိုယ်ခန္ဓာကိုပဲ့ပြင်ဆုံးမခြင်းနှင့်ဇာတိ၏လိုလားမှုများကိုမိမိထံမှဖယ်ရှားနိုင်ခြင်းတို့ကိုဖြင်းညွှန်းခဲ့ပေသည်ရှင်းမှာစိတ်သဘောထားပြောင်းလဲခြင်းတစ်မျိုးဖြစ်သည်ယနေ့တွင်စိတ်သဘောထားပြောင်းလဲခြင်း၏စင်မှန်သည့်ထုတ်ဖော်ခြင်းမှာဖျားသခင်ဤမျက်မှောက်နှုတ်ကပတ်တော်များကိုနာခံခြင်းနှင့်သူဤအသက်တော်အမှုကိုအမှန်တကယ်သိရှိခြင်းဖြစ်သည်ကိုအရောက်တိုင်းသိကြပေသည်ဤနည်းဖြင့်မိမိတို့ကိုယ်တိုင်ဤအယူအဆများဖြင့်ခြေတခြင်းခံခဲ့ရသည့်လူတို့ဤဖျားသခင်နှင့်သက်ဆိုင်သောရခင်သိနာလည်းမှုသည်ဖျောက်ဖျက်ဖြစ်ခံရနိုင်ပြီး၎င်းတို့သည်
พยาธิคินเนี่ยตัดสั่งดีซึ่งแม่นดออติปัญญาเนี่ยพยาธิคินอานายแกนจินโนโกยาชิနိုင်จาบีดีอีอียาดีตาสิทธิ์ตบอทาเปียงเลจินอิซึ่งแม่นดอพอปยาเจตตะคุผิดดี